ဒီဝါရမိုင်းမိထားတဲ့စစ်သားတယောက်ကအရန်ကြောက်စရာကောင်းတယ်ပေါ့နော်အင်တန်ကြောက်စရာကောင်းတယ်စစ်တပ်ကခေါင်းဆောင်တွေကဒီဆန္ဒပြပွဲဖြစ်တဲ့အချိန်မှာဒီအောက်ကစစ်တီတွေကိုပြောတာရှိတယ်။ဒီကောင်းနေဒီအကြမ်းဖက်သမားတွေစူပူနေလို့မင်းတို့မနာရတာမင်းတို့မအိပ်ရတာမင်းတို့မစားရတာပေါ့နော်။အဲမင်းတို့နေဘူးကြီးထဲမှာအခုလိုနေရတာမင်းတို့ဒီလိုပင်ပန်းဆင်းရဲခံရတာမင်းတို့နေမိတ်ညမိတ်ဒီလိုလောက်ရတာဒီလိုအကြမ်းဖက်သမားတွေကြောင့်ဆိုပြီးရန်တိုက်ပြီးလဲအဲ့ဟာကိုတကယ်ဝါရမိုင်းကိုတကယ်ယုံပြီးတော့တကယ်လှုပ်တဲ့ကောင်တွေကဘာလို့ဖြစ်လဲဆိုတာခုနကလိုဆန္ဒပြပွဲတွေမှာအဲ့ပြည်သူကိုပြစ်ဖို့လဲဝင်မလေးဘူးသူတို့စိတ်ထဲမှာသူအကြမ်းဖက်သမားလိုပဲထင်တာလားသူတို့စိတ်ထဲမှာဒါတွေအဖြတ်မောက်လှုပ်တဲ့လူတွေလိုပဲထင်တာလားသူတို့ဒုက္ခပေးတဲ့လူတွေပေါ့နော်ဒီလူတွေရှိတော့ငါတို့အေးအေးဆေးမနေရတာငါတို့မိသားစုနဲ့မတွေ့ရတာအဲ့လိုမျိုးအတွေးမျိုးနဲ့တတ်ဖို့လဲဝင်မလေးဘူးပြစ်ပလိုက်ဖို့လဲဝင်မလေးဘူးရိုက်နှက်ပလိုက်ဖို့လဲဝင်မလေးဘူးပေါ့အဲ့တော့ကျွန်တော်အဲ့လိုလူမျိုးရပိုကြောက်ဖို့ကောင်းတယ်အဲ့လိုဟာမျိုးတွေကျွန်တော်ကခြေဖြတ်ပေးဖို့လိုတယ်ပေါ့နော်သူရဲ့အသိဉာဏ်တွေကိုအမှောင်ချထားပလိုက်တယ်ပေါ့နော်အမှောင်ချပလိုက်တယ်ဆိုတာကအပြင်ကဖြစ်ပျက်နေတဲ့တကယ်အမှန်တရားတွေဆိုရင်တို့ကအထဲထဲမှာအကြောင်းပြချက်မျိုးစုံရှိတယ်တို့ထုတ်တဲ့သတင်းစာတွေမှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုသတင်းစာတွေကိုမဖြစ်မနေဝယ်ရမယ်ဆိုတဲ့ပုံစံမျိုးနဲ့အရာရှိတိုင်းမှာတော့မှာပေါ့နော်ဒီသတင်းစာကြီးပေးရလိုက်ပါရရှိအဲ့လိုမျိုးရစားလုပ်ထားတယ်ပြီးရင်ညရီတို့ဒီမြမအတန်တို့ကတို့ဆီကနေဝါလာဖြတ်မှုသတင်းတစ်ခုခုလွှင့်တော့မယ်ဆိုရင်ဒီနေ့ညဘယ်နှနာရီမှာဘယ်သူစကားပြောဖို့ရှိတယ်အဲ့ဥစားကိုစစ်တီအစင်းနဲ့အားလုံးကြည့်ရမယ်အဲ့လိုပုံစံမျိုးနဲ့ဟွာပေါ့နော်စီစဉ်ရမယ်ပြီးရင်အဲ့ဟာရဲ့ PC ကြောင်းကိုပြန်ပြီးတော့သတင်းပို့ပါဆိုပေမဲ့ပုံစံမျိုးအမိတ်ကြီးနဲ့ပေါ့နော်ညွှန်ကြားချက်ကြီးနဲ့ဒါလာမျိုးရှိတယ်အဲ့ကြောင့်အဲ့ထဲမှာရှိတဲ့အချို့ပေါ့နော်ဒီစဉ်းစားတတ်တဲ့လူတွေတောင်မှပဲဒီလိုမျိုးကြီးတွေကိုအံဝင်ခွင့်ကြည်ပုံစံတကြည်အဲ့လိုမျိုးနှစ်ပေါင်းများစွာနေလာရတဲ့အခါကျတော့အဲ့ဟာတွေကပဲအမှန်လို့ထင်သွားကြတာရှိတယ်ဟိုပေါ့နော်ပြည်သူရဲ့အခွန်ဘဏ္ဍာကနေပြီးတော့ဟွာပေါ့နော်ဒီအတုံးချပြီးတော့သူတို့ကိုအကူကြီးတရားလုံနေတဲ့ခေါင်းဆောင်တွေကိုပဲသူတို့ကယေရှုရှင်လို့ထင်နေတာအဲ့ပူကျုပ်တွေအဲ့စကောင်းဆောင်တွေကပဲသူတို့ရဲ့ယေရှုရှင်သူတို့ရှိလို့သာငါတို့တက်ရှင်နေရတာစားနေတောက်နေနေနေထိုင်နေရတာပေါ့နော်အဲ့လိုမျိုးအမားတွေပေါ့နော်အယူမားတွေအမြင်မားတွေခံယူချက်အမားတွေဖြစ်လာတယ်ဆိုတာကတကယ်တမ်းပြည်သူကသာသူရဲ့ယေရှုရှင်ပြည်သူကသာသူတို့ကာကွယ်ရမယ်ပြည်သူရဲ့အကျိုးပဲသူတို့ဥထိတ်ထားရမယ်ဆိုတာသူတို့မမီးဟိုမသိတော့ဘူးပေါ့နော်ဝါရမိုင်းမိသွားတယ်အဲ့လိုဟာမျိုးကိုကျွန်တော်ခြေပြတ်ပေးဖို့လိုတယ်ကျွန်တော်တို့ကကြတော့ဝါရဖြန့်တာမဟုတ်ဘူးကျွန်တော်တို့ကကျွန်တော်အခုလုပ်တဲ့ဟာပေါ့နော်ဝါရဖြန့်တာမဟုတ်ဘူးအဲ့ဝါရမိုင်းတွေကျွန်တော်ချိဖြတ်တယ်သူတို့ဘက်ကဝါရဖြန့်တာပေါ့နော်အဲ့ကြတော့ကျွန်တော်တို့အဲ့သူတို့ဝါရဖြန့်တဲ့ဟာကိုကျွန်တော်အမှန်တိုင်းရှင်းပြတယ်ဘာဖြစ်လို့ဆိုကျွန်တော်တို့ကအမှန်တွေပဲရှင်းပြတယ်ရှင်းပြတယ်ဆိုလိုတာကျွန်တော်တို့ဒီစစ်သားတယောက်ခံစားနေရတဲ့ဟာပေါ့နော်စစ်သားတယောက်ဘလို့တွေခံစားနေရလဲဆိုတော့ကျွန်တော်အမှန်တိုင်းပဲပြောတယ်ဆိုတော့ကျွန်တော်လုတ်ကြံပြီးဝါရဖြန့်တာမျိုးနဲ့ကျွန်တော်မပြောတမ်းမတော်ချစ်သူများတို့အဲ့တမ်းမတော်ထောက်ခံသူများတို့အဲ့အဲ့လိုမျိုး group တွေတည်းကျွန်တော်တို့သွားပြီးတော့ဖြန့်တာမျိုးရှိတယ် Telegram group တွေကနေဖြန့်တာမျိုးရှိတယ်ပြီးရင်ကျွန်တော် Facebook မှာကျွန်တော်ဟိုကြီးညာရှိတယ်အဲ YouTube မှာကျွန်တော်လုတ်တာရှိတယ်ပေါ့နော်အဲတက်နိုင်သမျှဒီ social နီလန်းပေါင်းစုံကနေပြီးတော့ကျွန်တော်လုတ်တာရှိတယ်အဲပြီးတော့အဲ့ဟာတွေကြည့်ပြီးတော့ပြောင်းလဲလာတဲ့လူတွေရှိတယ်အဲ့ဒါတွေကြည့်ပြီးတော့စီရင်လုတ်ဖို့အဲကျွန်တော်တို့လာဆက်သွယ်တာရှိတယ်ထွက်လာတဲ့လူတွေရှိတယ်ဟိုတချို့ကျွန်တော်တို့ကဏ္ဍတွေမှာထည့်ပြောတယ်ပေါ့နော်အဲပြည်သူတို့ဒီလိုလှုပ်လိုက်မယ်အဲပြည်သူတို့ဒီလိုရန်တိုက်လိုက်မယ်အဲဒါမျိုးတွေပြောတဲ့အချိန်မှာအချို့ကသူတို့ကမယုံဘူးစစ်တပ်ကဒီလိုဘယ်တော့မှလုံမှာမဟုတ်ဘူးဒါပေမဲ့သူတို့ရွာတွေပြီးလောင်လာတဲ့ခါမှာတော့အဲ့လိုပေါ့နော်စစ်တပ်ကတကယ်လှုပ်တယ်ဆိုတာမျိုးဖြစ်လာတာပေါ့နော်အဲအဲ့လိုမျိုးကြီးကျွန်တော်တို့လှုပ်တဲ့ခါမှာထိရောက်တယ်ထိရောက်တယ်ပေါ့နော်ကျွန်တော်တို့ဒီထက်ပို့ပြီးတော့ဆက်သွားနိုင်မှုတော့ကျွန်တော်စူးစမ်းနေပါ